ရှမ်းပြည်နယ်တောင်ကြီးမြို့မှာနေ့စဉ်ကျင်းပမြဲဖြစ်တဲ့တစောင်းနိုင်ပွဲတော်ဖွင့်ပွဲအခမ်းအနားကိုနိုဝင်ဘာလ6ရက်ညနေ9:00ခွဲအချိန်မှာစတင်ဖွင့်လှစ်ခဲ့ပါတယ်ဖွင့်ပွဲအခမ်းအနားကိုရှမ်းပြည်နယ်ဝန်ကြီးချုပ်ဒေါက်တာလင်းထွန်းနဲ့အစိုးရအဖွဲ့ဝင်ဝန်ကြီးတွေဧည့်သည်တော်တွေတက်ရောက်ခဲ့ကြပါတယ်အခမ်းအနားမှာတစောင်းနိုင်ပွဲတော်ကျင်းပရေးဦးစီးကော်မတီဥက္က
စစ်မှုဝေကြီးဦးစွေသိန်းတို့ကဖဲချုပ်ပြတ်ဖွင့်လင့်ခဲ့ပြီးတောင်ကြီးမြို့ရှမ်းစာပေရေးကျေးမှုအဖွဲ့မှကိနီကိနီယာကတူနီယာကဒါဆိုင်ကားတို့နဲ့ကပ်ပြဖျော်ဖြေခဲ့ပါတယ်။ရှမ်းပြည်နယ်တိုင်းရင်းသားရိုးရာရေးကျေးမှုအဖွဲ့တွေကအရောက်လန်းခဲ့ပါတစောင်းနိုင်တချင်းနဲ့ကပ်ပြဖျော်ဖြေခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်ရှမ်းပြည်နယ်ဝီကြီးချုပ်ဒေါက်တာလင်းထို့ကတစောင်းနိုင်ပွဲတော်ကိုစက္ကလုံနှိပ်ဖွင့်လှစ်ပေးခဲ့ပြီးမိရှုမိပန့်တွေပြစ်ပေါက်ကအခမ်းအနားကိုဖွင့်လှစ်ခဲ့ပါတယ်။အဲ့ဒီနောက်မိဘုတ်ပြန်ငယ်အလုံး 1,500 တို့ကိုလွှတ်တင်ခဲ့ပြီးပြိုင်ပွဲဝင်ညလွတ်မိဘုတ်ပြန်တွေကိုအလှည့်ကျလွှတ်တင်ရှင်းပြခဲ့ကြပါတယ်။တစောင်းနိုင်မိဘုတ်ပြန်ပွဲကိုနိုဝင်ဘာလ6ရက်မှ14ရက်နေ့အထိလွှတ်တင်ရှင်းပြသွားမှာဖြစ်ပြီးစုကြီးတွေအနေနဲ့ညမီးကြီးပထမစုကိုစုငွေ 7,360 ဒုတိယစုငွေကျပ်45သိန်းတတိယစုငွေကျပ်သိန်း40စတုတ္ထစုငွေကျပ်35သိန်းပြည်သမားစုငွေကျပ်25သိန်းနဲ့ဂုံမျိုးစု5စုအတွက်တစုလျငွေကျပ်5သိန်းစီနဲ့စုမရရှိတဲ့မိဘုတ်ပြတ်တစ်လုံးချင်းစီအတွက်2သိန်းစုငွေကျပ်3သိန်းစီချိမြင့်သွားမှာဖြစ်တယ်လို့သိရပါတယ်။အလားတူစိန်နှပန်းညလွတ်မိဘုတ်ပြတ်အတွက်ပထမစုကိုငွေကျပ်25သိန်းဒုတိယစုကိုငွေကျပ်သိန်း20တတိယစုကိုငွေကျပ်18သိန်းစတုတ္ထစုကိုငွေကျပ်15သိန်းပြစ်စမားစုကိုငွေကျပ်17သိန်းနဲ့ဂုံပြူးစု5စုအတွက်တစုလျငွေကျပ်3သိန်းစီချိမြင့်မှာဖြစ်ပြီးစုမရရှိတဲ့စိန်နှပ်ဘက်မိဘုတ်ပြန်နေအတွက်2သိန်းစုငွေကျပ်3သိန်းစီကိုလည်းချိမြင့်သွားမှာဖြစ်တယ်လို့သိရပါတယ်ပွဲတော်ကာလအတွင်းနေလို့အယုတ်မီဘုတ်ပြန်တွေဖြစ်တဲ့ခြေနှကြောင်းအယုတ်မီဘုတ်ပြန်145လုံးခြေလေးကြောင်းအယုတ်မီဘုတ်ပြန်88လုံးအုပ်စုလိုက်အယုတ်မီဘုတ်ပြန်55လုံးနဲ့ညလွတ်မီဘုတ်ပြန်တွေဖြစ်တဲ့စိန်နှပန်မီဘုတ်ပြန်36လုံးညမီးကြီးအလုံး80စုစုပေါင်း403လုံးလွှတ်တင်ရှင်းပြကြမှာဖြစ်တယ်လို့သိရပါတယ်ဒီသတင်းကိုတောင်ကြီးဘျူရိုကတန်တိုင်အောင်နဲ့စုံမိုးဦးတို့ကပေးပို့တာဖြစ်ပြီးကျွန်မအီဖြိုးဝေဦးကတင်ဆက်ထားတာပါ